စကိုင်းတောင်ယိုလမ်းမတလျှောက်ရှိလမ်းမြေပေါ်ကျူးကျော်ဖွင့်လှစ်ထားတဲ့ဆိုင်ငန်းတွေကိုယခုဇွန်လ9ရက်နေ့နောက်ဆုံးထားပြီးဖယ်ရှားသွားမယ်လို့စကိုင်းမြို့နယ်စီပင်တာယာရေးကော်မတီထံမှသိရပါဗျ။စကိုင်းမြို့စကိုင်းတောင်ယိုလမ်းတလျှောက်နဲ့တောတာပန်ရက်ကွက်မင်းကုန်းဒေသတွားရလမ်းတလျှောက်ရှိလမ်းမြေပေါ်မှာအစာဦးအခိုင်မာဆောက်လုပ်ကကျူးကျော်ဖွင့်လှစ်နေတဲ့ဈေးဆိုင်တွေကိုဇွန်လ9ရက်နေ့နောက်ဆုံးထားဖယ်ရှားပေးဖို့အသိပေးအကြောင်းကြားစာတွေပေးပို့ထားပြီးဖြစ်တယ်လို့စကိုင်းမြို့နယ်စီပင်တာယာရေးကော်မတီဥက္ကဋ္ဌဦးဝင်းနိုင်ကပြောပါဗျ။လမ်းပဲကျူးတွေကတော့အကုန်လုံးကညီလေးတို့ကလမ်းပေါ်မှာတော့သူတို့လမ်းပေါ်မှာခုနစီမဲကမ်းပဲပေါ့ကွာသူတို့ကဥပဒေနဲ့ဟွာပေါ့တခြားစင်းစားဆောင်ရွက်ထားတဲ့မရှိတဲ့ဆိုင်တွေပေါ့ကွာဒီလမ်းပေါ်မှာကျူးပြီးတော့မှသဘောတရားမျိုးအင်္ဂါရဲနဲ့မညီပဲနဲ့သူလက်လွတ်စပယ်ပေါ့ညီလေးကသူတို့အဲဟွာပေါ့မိုးချင်တယ်လို့မိုးကားချင်တယ်လို့ကားလှုပ်ချင်တယ်လို့လှုပ်နေတဲ့ဆိုင်တွေကမျိုးရဲ့အင်္ဂါရဲကိုဟွာပေါ့ပျက်စီးစေတာပေါ့ညီလေးကိုစောင်းနေဆိုတာညီလေးကကိုကအခွန်ဆောင်တာမဟုတ်သူကကျူးကွန်ကောက်တာသူကကျူးကွန်ကောက်တာကျူးကွန်တော့ကောက်တယ်လေညီဘသူရောက်ရောက်ညီလေးကျူးကွန်ကောက်တယ်လေဟိုပါပေါ့ကျူးကွန်ဆောင်လို့ဆိုပြီးတော့တို့ကခုနခွင့်ပြုထားတာတော့မဟုတ်ဘူးသူတို့တို့တော့ကိုတို့ကတတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေရှိတယ်လေတော့ထိတိုင်းနေဆိုရင်ခွင့်ပြုတယ်ပြီးတော့သူစဉ်းစားပြန်သိမ်းသွားကျတော့သူကမှဝလုံးနေတန်းနေနဲ့မိုးကားတွေနဲ့ချက်ကလက်တွေနဲ့ train ထားခဲ့ပြီးတော့မြို့ရဲ့အယုတ်ဆိုးကြီးတန်းတာပေါ့ဆလပီဦးဝင်းနိုင်ကစကိုင်းတောင်ယိုလမ်းတလျှောက်ရှိလမ်းပေကျူးကျော်ဆိုင်တွေကိုဖယ်ရှားရှင်းလင်းပြီးပါကဇေယျလမ်းနဲ့တာယိုလမ်းပေရှိလမ်းမြေကျူးကျော်ဆိုင်တွေကိုဖယ်ရှားရှင်းလင်းသွားမှာဖြစ်တယ်လို့ပြောပါရယ်။ဒါ့အပြင်စကိုင်းမြို့နယ်စီမင်တာယာနယ်နိမိတ်အတွင်းရှိအဓိကလမ်းမကြီးတွေနဲ့အများပြည်သူသွားလာနေတဲ့လမ်းမကြီးတွေရဲ့ဝဲရမှာအစာဦးအခိုင်မာဆက်လုပ်ထားတဲ့ကျူးကျော်ဈေးဆိုင်တွေကိုဖယ်ရှားသွားမှာဖြစ်ပြီးလိုင်းနာရဲ့ပြက်ကွက်ပါကစီမင်တာယာရေးဥတွေပုံမှာ66ခါခွင်းနဲ့အညီအေးအေးယူဆောင်ရွက်သွားမယ်လို့သိရပါရယ်။